Minglawa, Chila Dado, Tamami Sui Pongu Nida Bangwe, the Ningunigo, Yaushi Lavavi. Credo the King, Jeruslingo, Payendava, Nine, Wen Yao Chingo, Genodo de Re, Amadea, Jim Babare. Our credo the Kingo, Payendava, Nine, Josu, Lekan Yeme Pipare, Payen Sora, Sigan Yeshibare. ဒါကြောင့်လည်းပဲခရစ်တော်သခင်ကသူ့ရဲ့နောက်လိုက်တပည့်တွေကိုဆေလုပ်ပြီးတော့မှမြဲကိုသွားပြီးတော့မှတောင်းခိုင်းတာလည်းပဲဖြစ်ပါတယ်ခရစ်တော်ရဲ့ဆေခံခြင်းကိုမငြင်းမညူပဲနဲ့တပည့်တော်တွေဖြည့်ဆည်းပေးကြတယ်ကျွန်တော်တို့လည်းပဲခရစ်တော်ရဲ့ဘုရင်တစ်ပါးအဖြစ်နဲ့လက်ခံထားပြီးတော့မှဘုရင်တစ်ပါးလို့စီးကြိုနေပြီလားခရစ်တော်ကိုဘုရင်တစ်ပါးအနေနဲ့သတ်မှတ်ပြီးတော့မှ ကျိုးဆိုတဲ့သူတွေသူစေခိုင်းသမျှကိုလှုပ်ဖို့အသင့်ရှိပြီဆိုတာတေးကြပြီလားတကယ်ပဲကျွန်တော်တို့ရဲ့အရှင်ကျွန်တော်တို့ရဲ့သခင်ကျွန်တော်တို့ရဲ့ဘုရင်အဖြစ်လက်ခံနိုင်မှာပဲဒီလိုကျိုးဆိုနိုင်မှာဖြစ်ပါတယ်ခရစ်ယာန်ဆိုတာခရစ်တော်ရဲ့နောက်လိုက်တဲ့သူတွေကိုပေးထားတဲ့နာမည်ခရစ်တော်ကိုပုံတူယူလိုက်လျှောက်တဲ့သူခရစ်တော်ရဲ့အဆုံးအမနဲ့ရှင်သန်နေတဲ့သူဖြစ်ကြပါတယ် အဲ့တော့ခရစ်တော်စေခိုင်းတဲ့အတိုင်းရှင်သန်ရမယ့်အစားဘဝအတ္တမှာပေါက်ကြရကိုစောက်ချလုပ်ပြီးတော့မှတလွဲတစ်ချော်တွေဖြစ်နေတဲ့သူတွေများစွာရှိပါတယ်ဒီနေ့ပြန်လဲထောက်ရှုဆင်ခြင်ဖို့လိုပါတယ်ဒီဘဝတက္ကရာကိုရှောက်လန်းနိုင်ဖို့ခရစ်တော်သခင်ကိုဘုရင်တစ်ပါးအရှင်တစ်ပါးလို့အားကိုလက်ခံပြီးရှောက်နိုင်မှပဲဒီလမ်းဟာအဆုံးတိုင်တည်မှာပဲဖြစ်ပါတယ် ယေရှုဖျားရှင်မိန့်ခဲ့တယ်လို့ပဲအဆုံးတိုင်တည်ကြည်တော်သူတွေထာဝရအသက်ကိုရမယ်ဆိုတဲ့စကားဟာကျွန်တို့နှလုံးသွင်းပြီးတော့မှဘဝတစ်လျှောက်မှာအမြဲတမ်းလက်ကင်ထားရမယ့်တရားနှလုံးသွင်းရှောက်လန်းရမယ့်အရာပဲဖြစ်ပါတယ်ခရစ်ယာန်နာမည်ခံထားပြီးတော့မှခရစ်တော်ကိုသတိမရပဲအခါပေါင်းများစွာရှိနိုင်ပါတယ်အပြည့်ရင်းထဲမှာမွေးဖွားခြင်းခံရတဲ့လူသားတွေရဲ့အားနည်းချက်ကြောင့်ပဲဖြစ်ပါတယ်ဒီနည်
ဒီကနေ့ကျမ်းစာထဲမှာပေးသူရဲ့ညင်းပယ်ခြင်းကိုကြားနာရပါတယ်ခရစ်တော်အတွက်အသက်တောင်ပေးမယ်လို့ဂရုပြုတဲ့ဒီတန်ပေးသူဟာအဖန်ခံရမယ်ဒုက္ခကိုကြောက်ပါတယ်ခရစ်တော်ရဲ့တပည့်ဖြစ်သောမှာကြောက်ပါတယ်လူမှုရေးနယ်ပယ်အခွင့်အာဏာနယ်ပယ်ဒီမှာကြောက်ရွံ့စိတ်တွေနဲ့ခရစ်တော်ကို သုံးချိန်တိုင်အောင်ညင်းပယ်ခဲ့တယ်ပေးသူကြောင့်ကျွန်တော်တို့ကြားနာရတယ်ဒါပေမဲ့ပြောင်းလဲပြီးဆိုရင်တော့အဆုံးတိုင်တည်ကြည်မှာပဲဖြစ်ပါတယ်လူသားဟာအားနဲ့တတ်ပါတယ်မပြည့်စုံပါဘူးဒါကြောင့်မလို့လဲကြတတ်တာဟာသဘာဝပါပဲလဲနေတဲ့နေရာမှာပဲဒီတိုင်းမနေပဲနဲ့ကျုံထယုံထပြီးတော့မှခရစ်တော်ပြခဲ့တယ်လို့လဲရင်ပြန်ထဆက်လျှောက်ကြားဆိုတဲ့ဒီအတိတ်တရားနဲ့ကျွန်တော်တို့ ကျွန်တော်တို့တွေလည်းပဲပေသူရဲ့နေရာမှာခဏဝင်ပြီးတော့မှသုံးသက်ကြရအောင်။စာဝတ်နေရေးအဖျားဖျားသောအရေးအရေးတွေကြားထဲမှာခရစ်တော်ကိုမေ့ခဲ့တဲ့အချိန်နေညင်းဆိုခဲ့တဲ့အချိန်နေဘလောက်တောင်ရှိနေပြီလဲ။လူမှုရေးတွေများသွားလို့ဘုရားရေးတရားရေးမှာမလုံနိုင်တာဘလောက်ကြာပြီလဲ။ပြန်လဲသုံးသက်ရမယ့်အချိန်တန်လာပါပြီ။ အခွင့်အာဏာလေးတနေရာရဖို့အတွက်ဖျားမိတရားမိလုပ်ခဲ့တဲ့အချိန်တွေရှိတတ်ကြတဲ့သူတွေလည်းပဲလူနဲ့တေးဆိုလို့အခုအချိန်အခုအခါမှာပို့ပြီးတော့မှတွေ့ရပါတယ်။ဒီအားနဲ့ချက်တွေကိုပြန်လဲပြီးတော့မှနောင်တရပြုပြင်ဖို့အချိန်ကောင်းကိုရောက်ရှိနေပါပြီ။ဒီကနေ့ကနေစပြီးတော့မှကျွန်တော်တို့တွေအပြစ်တွေအတွက်ဒုက္ခခံအသေးခံရှင်မြန်ထမြောက်မဲ့ဒီပါစကာရဲ့နည်းနည်းရအချက်ကို အနီးကပြင်ဆင်ကျင်းပရမယ်နေဟာနီးကလာပါပြီ။ရှင်သန်တန်ရှင်းတဲ့ဒီရသက်တဲ့ဘက်အဝင်မှာလူမှုရေးအခွင့်အာဏာယုံခံမှုတွေကြောင့်ကြာဆုံးခဲ့ရတဲ့အချိန်တွေအပြစ်ထမ်းကြားရောက်ခဲ့တဲ့အချိန်တွေကိုနောင်နာယူပြီးတော့မှခရစ်တော်ကိုဘုရင်တပါအရှင်တပါသခင်ရဲ့လို့အသက်ပေးတဲ့အရှင်သခင်အဖြစ်လက်ခံရင်းနဲ့ ခရိယံကောင်ပီသာစွာနဲ့ကြိုးစား ယုံကံကြပါစို့
a chain ni ha taim myan ma de a khu ni te me so yin go a sin tin shi da la so de me gung go me yin ne pyan le pyu pyin phaya si do u de ja ba so u de nai ja ba si